မဟာဗောဓိမြိုင်ဆရာတော်ဘုရားကြီးဟာဘောနထံဒီနေ့နေ့တဲ့ပိုင်းမှာပြန်လွန်သွားပြီဖြစ်ပါတယ်။ဆရာတော်ဘုရားကြီးဟာဧပြီလ30ရက်နေ့1386တကူးလပြည့်ကျော်9ရက်အင်္ဂါနေ့မိုးလွဲ7:10မိနစ်မှာဘောနထံပြန်လွန်တော်မူသွားကြောင်းဆရာတော်ကြီးရဲ့ကပိယတူကပြောပါတယ်။မဟာဗောဓိမြိုင်ဆရာတော်ဘုရားကြီးဟာလက်ရှိကမ်ဘလူးမြို့နယ်မလယ်တိုက်နယ်ညရတန်တောရမှာသတင်းသုံးနေထိုင်ပြီးဘဝနှစ်ထံပြန်လည်လုံမှုချိန်မှာတက်တော်83နှစ်ရွယ်ရှိပြီဖြစ်ပါတယ်။ဆရာတော်ကြီးရဲ့ကပိယတူကကျွန်တော်သိသလောက်တော့ဆရာတော်ကြီးကအကျမ်းမရေးမကောင်းလို့တော့မဟုတ်ပါဘူးလို့ပြောပါတယ်။မဟာဗောဓိမြိုင်ဆရာတော်ဖခင်ကိုစကိုင်းတိုင်းကမ်ပလိုမျိုးနဲ့မင်းကုန်းရွာနဲ့အဖဥပါစံမိတော်မေတို့မှ1303ခုနှစ်ဝါဆိုလပြည့်ကျော်တရက်အင်္ဂါနေ့မှာဖွားပြန်ပါတယ်။ငယ်နေမဲ့မောင်ငိမ့်မောင်မှာဆရာတော်လောင်းလျာဟာ1319တပူတွဲလာပြည့်ကျော်6ရက်စနေနေ့မှာမိခင်ကြီးရဲ့ပြည့်စရာနှုတ်ကဟာနဲ့မင်းကုန်းတော်ရဆရာတော်ဗန္နနာအုံလန္ဒာထံမှာရှင်းသောမနေပြုပြီးဘွဲပြည်မှာရှင်ငင်းရဟုကိုယ်တိုင်ခံယူခဲ့ပါတယ်။1323ဝါဆိုလဆန်းမှာမင်းကုန်းတော်ရဆရာတော်ဗန္နနာအာဇရကိုဥပစေပြုပြီးတော့ထိုင်းနိုင်ငံရွှေဖောင်တော်ဦးကျောင်း၌ခန္ဓာသိမ်မှာပထမကျင့်ယဟန်ဖြစ်ရောက်ရှိပြီးယဟန်တကာတော့ဥပဒံတော်စွန်ညံတော်ဖြစ်ပါလေ1319ရွှေဘူဝေလူဝန်ပါဠိတက္ကသိုလ်မှာအစိုးရပထမငတန်းအောင်မြင်ပြီး1321မော်လမြိုင်စိန်မမပါဠိတက္ကသိုလ်မှာပညာသင်ကြားဖို့ရောက်ရှိခဲ့ပါတယ်အစိုးရပထမလက်တန်းအောင်မြင်က1325မှာအေယဝတီတန်းပသိမ်မြို့သာသနာယန္တိပါဠိတက္ကသိုလ်ရောက်ရှိပြီးအစိုးရပထမကြီးတန်းတန်ထိုင်ခဲ့ပါတယ်အရင်တော့1329မှာတော့လူဝိလဲခဲ့ပြီးရန်ကုန်မြို့ရှိစစ်လက်ခုံတစ်ခုမှာစီးရဲဝင်လုံးခဲ့ပါလေ1329မှာတရွာတဲနေဒေါ်စိမေဆိုသူနဲ့အိမ်တော်ချပြီးလူဘဝရန်ကုန်သင်ငန်းကျွန်းမှာနေထိုင်ကဈေးဆိုင်ထဲဆိုင်စေဆိုးပန်းရိုင်မဲနဲ့ထုတ်လုပ်ငန်းတွေလုပ်ပါတယ်ရက်ွက်အတွင်းလူရက်ွက်လူမှုရေးအဖွဲ့တွေမှာဦးဆောင်ကော်မတီမှုဆောင်လူကြီးပါတီကိုယ်စားလှယ်တရားရေးကော်မတီဥက္ကဋ္ဌအုပ်စုကောင်တော်အရန်ပါတီဝင်အစရှိတဲ့တာဝန်တွေထမ်းဆောင်ခဲ့ပါတယ်အဲ့တော့1339မှာစပြီးတော့ပရိစိတ်ဒိဋ္ဌံဝင်တောတောင်တွေလှည့်လဲဖျားတီပြုပြင်မွန်မဲ့တရားစခန်းဝင်ခြင်းဆောင်ရွက်ခဲ့ပါတယ်1341တော်တရလဆစနေနေ့မှာဘောက်ထော်သီးရတနာလန်သဒ္ဒနာဗိမာန်ဆရာတော်ဗန္နနာဝိမလာကိုဥပစေပြုပြီးတော့ဒုတိယချိန်ယဟန်ဘဝရောက်ရှိပါတယ်1353 54 55မှာပြင်မနာခုနေပြီးတော့ရှိလက်လုတ်တောင်မှာသတင်း30ကာလပါလက်လောက်တော်မှာဆရာတော်ဇံပြန်နေဆိုတဲ့ကောလဟာလာကြောင့်ဆရာတော်ဟာလူသိများထင်ရှားလာပါလေဆရာတော်ကြီးဟာ1359တပေါင်းလာပြည်နေတွင်သုဝနာရှံတောင်ပေါ်မှာလည်းဗုဒ္ဓဘာသာခရင်ပွဲကိုကျင်းပနိုင်ခဲ့ပါလေဒါ့အပြင်1958မှာစပြီးတော့တာစီပြည်မနာမန္တလေးရွှေဘူရန်ကုန်တို့ကိုဇေတန္တဗုဒ္ဓတွေတိုးပွားစေရန်ရည်သွမ်းပြီးတိုင်းရင်းသားတွေကိုပို့ဆောင်ပေးခဲ့တဲ့အတွက်မဟာဗောဓိမြိုင်ဆရာတော်ဟာနိုင်ငံအနှံ့လူသိများလာပါလေ။ဆရာတော်ကြီးဟာ1959မှာနတ်တလူတော်ရာကိုစတင်တည်ထောင်ပြီးသတင်း300နေရာကိုပြောင်းရွှေ့သတင်းတော်မှာလေ။ဆရာတော်ဟာဤမနေ3ချက်တစ်ချက်ချက်တို့ကြောင့်ရွှေ့ပြောင်းသတင်းသုံးခဲ့ရတဲ့နေရာပေါင်း30ဝန်းကျင်ရှိတယ်လို့သိရပါလေ။မနေ3ချက်ဆိုဒီမှာမြည်သည့်နေရာရောက်ရောက်ဌာနေတန်ကားတွေစိတ်ညုံညင်ကြောင်းသိရရင်ဒီနေရာမှာမနေမည်သည့်နေရာရောက်ရောက်လူရှုပ်လက်ပေါ်ကြော်စောချွေရများလာရင်မနေဘယ်နေရာရောက်ရောက်သာသနာမှီပြီးမိမိကိုယ်ကျိုးရှာလာတဲ့လူတွေများလာရင်မနေလို့ဖြစ်ပါတယ်